ဒီတခါစီစဉ်ထားတဲ့သချင်းလေးပြောပြပေးပါဦး။ဟုတ်ကဲ့ပါရှင်။ခုတခါဂီတလူရင်တရီဥက္ကူကိုရေးဆက်တီးကုန်းနေ။တချော့နှစ်ချော့ဒေးကိုတီးလို့အများတေးလေးနဲ့ကြောက်ရွံ့ကြပါတယ်။ရုပ်ရှင်သချင်းလေးလည်းဖြစ်တယ်ဗျာ။အင်မတန်ကောင်းတဲ့သချင်းလေးနားဆင်ကြစို့။
Susie Tamari.